လက်နဲ့ချညံ့ခံခြင်းမျိုးမပြုလုပ်ဖို့ညွှန်ကြားတယ်။အကျန်းဖတ်အာနာသိန်းစစ်တပ်ရဲ့လျှို့ဝှက်ကြီးနန်းစာဟာလူမှုကွန်ရက်မှာပေါက်ကြားလာခဲ့ပါတယ်။အာနာသိန်းအကျန်းဖတ်မြန်မာစစ်တပ်က၎င်းတို့လက်အောက်ရှိရဲစခန်းတွေရဲကင်းစခန်းတွေမှာတာဝန်ကျတဲ့ရဲများအကျန်းဖတ်စစ်သားများအနေနဲ့စီးလုံးမှုမပြိုကွဲစေရန်နဲ့စခန်းသိမ်းတိုက်ပွဲများဖြစ်ပေါ်လာပါကလက်နက်ချညံ့ခံခြင်းစခန်းဆွန့်ခွာခြင်းများမပြုလုပ်ကြဖို့အပူတပြင်းလှုပ်ဆောင်နေကြောင်းတက်တွင်းလျှို့ဝှက်ကြီးနန်းများအရသိရှိရပါသည်